အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့ဆရာနိုင်ဝင်းဆွေဤနှွေတညဆိုတဲ့ဝတ္ထုရဲ့အပိုင်းနှစ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ဒီအိတ်ခမ်းဝ၌ရက်နေရင်နေလေကပင်ရလာသည့်ရုံးမှပြောင်းရွှေ့အမိန်စာကိုတတိယနေသည်အညာတစ်တော်ဒေတာကိုကျွန်တော်ပင်လင်းပြောင်းရွှေ့ခွင့်လိုလိုချင်းချင်းလျှောက်ထားခဲ့လျက်ယခုအမိန့်စာမှာမနှစ်ပြန်ကပြောင်းရွှေ့ရတော့မည်ဆိုသောအခါ၌စိတ်ထဲတွင်တမျိုးဖြစ်နေသည်ပြောင်းရွှေ့ရ၌ဒီတိုင်းဆိုလျင်ဝေပါလာနိုင်တော့မည်မဟုတ်ပေဝေအိမ်ပေါ်မှဆင်းသွားခဲ့သည်မှာဆယ်ရက်ပင်ရှိလေပြီပြက်ချော်ချော်လိုနှင့်ဇလန်းကလေးတစ်ခုမှာအလွယ်ကလေးနှင့်ဖြစ်ပျက်လိုက်ပြီးတတိမဲ့ကျွေသလိုအလွယ်ကလေးနှင့်ဆုံးကန်းတိုင်းသွားတော်မူထင်သည်အိတ်ခမ်းတစ်ခုပေါ်တွင်ကျွန်တော်ကျိုးစာများပြတ်တောက်နေ၍ရှင်ထောင်သည်တွဲလဲကျနေသည်ခေါင်းအုံဆောင်အဝတ်စားများကစင်ကရေရှုပ်ပွားနေသည်ကရင်အောက်မှဝိတ်တတာကလေးမှအဖုံးပွင့်နေလျက်သာသူအနှစ်သက်ဆုံးအဝါတန်းထဲတွင်ရွှေမြင်းများရက်ရှဲထားသည့်နိုင်လွန်ပိုသားအင်ကြီးကလေးနှင့်နောက်ဆုံးနေ့ကဈေးထဲတွင်ဝယ်ခဲ့သည့်အဝတ်စားများအားလုံးမှာတစ်တာထဲ၌ကျန်ခဲ့သည်လက်ကောက်ပါလေးနှင့်ဆွဲကြိုးကလေးမှလည်းတစ်တာအောက်၌စက်ကူနှင့်ထုတ်ပြီးပစ်ထားသည်အိမ်ပေါ်ရောက်မှဝယ်သည့်ပစ္စည်းများကိုတစ်ခုမှယူမသွားဘဲသူ့ထမိန်အနွမ်းအင်ကြီးစုပ်ကလေးကိုသာဝတ်ဆင်၍ခေါင်း၌တပည့်ရစ်ပတ်ပြီးဂျပန်ဖနက်အိုကလေးကိုစီးလျက်အိမ်ပေါ်မှဆင်းသွားခဲ့လေပြီရန်ဖြစ်သည့်နေ့ကကျွန်တော်ပြန်လာသောအခါတွင်အိမ်ပေါ်၌သူ့ကိုမတွေ့ရတော့ပေဆွဲကြိုးဝယ်သည့်နေ့ကသူသည်ဆွဲကြိုးကိုလယ်ဘင်း၌ဆွဲထားပြီးဝမ်းသာရွှင်မြူးစွာကလေးတစ်ယောက်ကဲ့သို့ပင်ကျွန်တော်လယ်ဘင်း၌ကြီးလေးခိုလျက်ပါနှစ်ဖက်အားနန်းခဲ့သည်ကိုယခုတတိတယဖြစ်နေသည်ကျွန်တော်ရင်ထဲတွင်ဒေါသလိုလိုဒေါသမဟုတ်သောမိတောက်များသည်တောက်လောင်နေ၏ဝေသည်ဗီဇမမှန်အညာလွယ်လွန်းသောမိန်းကလေးသူသည်ကားသမားနှင့်တကယ်ပင်ဖြစ်ခဲ့ပြီးဆွဲလန်းနေခဲ့မည်သူမိဘအိမ်သို့ပြန်သွားခြင်းဟုတ်ချင်မှဟုတ်မည်မိဘအိမ်မရောက်မီ၄-၅ရက်ကားသမား၏ရင်ခွင်တွင်ခိုးလုံးနေမည်သူသာရိုးရိုးသားသားဆိုလျင်ပြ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 နှင့်ပြောပြလိမ့်မည်ယခုကသူသည်ဒေါသဖြစ်ပြလျက်သူ့အပြစ်များကိုဖုံးကွယ်ရန်ကြိုးစားခဲ့သည်ထင်သည်မိမိသည်ညီသည့်အတွက်ကြောင့်ဤဗီဇမမှန်သောမိန်းကလေးတဦးကိုမှရွေးချယ်ဆွဲလန်းနေရမည်နီယောက်ျားဆိုတာပြက်ပြက်သားသားဆုံးဖြတ်နိုင်ရမှာပေါ့တင်းမာနိုင်ရမှာပေါ့ဟုကျွန်တော်သည်စိတ်ကိုလှည့်စားနေသည်သို့သောဤခန်းဝ၌တစ်နေ့တွင်ဝေကနေသည်ကိုကြည့်ခဲ့ဘူးသည်ကိုပြန်၍တတိယမိသောအခါဝေသည်ကလေးစိတ်ကလေးနှင့်မနှိုင်းမချိန်ပြောဆိုလောက်ကင်ခဲ့ခြင်းဖြစ်လိမ့်မည်ဟုတစ်ဖက်ကပြေလျော့တွေးနေသည်သူသည်ရိုးရိုးသားသားပြောဆိုရန်တခုခုရှိ၍ပြောဆိုခြင်းသာဖြစ်လိမ့်မည်သူ့အပေါ်တွင်ထားရှိသည့်မိမိ၏ချစ်စိတ်များကတဝန်တိုစိတ်ပေါက်ဖွားလျက်တန်တရာဝင်လာခြင်းသာဖြစ်လိမ့်မည်ထိုနေ့ကမိမိမေးမြန်းနေပုံသည်လဲသူ့ကိုအထင်သေးလွန်ပြီးသူပြောသည့်အတိုင်းတရားခံစစ်စစ်ဆေးနေခဲ့၍သာသူကပြန်လည်ရွေးဆောင်သွားခြင်းဖြစ်မည်အကယ်၍မိမိကသာပြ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 မေးခဲ့လျင်ဝေသည်အကြောင်းစုံကိုရေရေလဲလဲပြောပြလိမ့်မည်ဟုတွေးမိပြန်သည်ကျွန်တော်သည်အိတ်ခမ်းဝမှလှည့်ထွက်လာပြီးအိတ်ခမ်းကလထိုင်ပေါ်တွင်ငြိမ်သက်စွာထိုင်လိုက်ကာပြတင်းပေါက်တကားကိုဖွင့်လိုက်လေသည်အပြင်ဘက်၌လွန်ခဲ့သောရက်20ကျော်ကျော်သူ့ကိုခိုးပြေးလာခဲ့သည့်ညကလိုပင်မိုးမြူမုန်များကျနေလျက်အပြင်ဘက်တဲလန်းပေါ်တွင်လည်းမိုးဆက်များခုန်ပေါက်ကျနေသည်ပြတင်းပေါက်ပေါင်ကိုထိမှန်ပြီးဆင်းလာသည့်မိုးဆက်များသည်ကျွန်တော်မျက်နှာကိုပြေးလာမှန်နေကြသည်ပြတင်းပေါက်ကိုပိတ်ပစ်ရန်စိတ်ကူးရတော့လဲဒီတိုင်းထားလိုက်သည်ဖြစ်လို့ရဖြစ်စေဒီတိုင်းကြည့်နေတတ်သောစိတ်နှလုံးသားမျိုးရှိနိုင်ရမည်တခါတရံမခံမရက်နိုင်တော့အောင်ဆိုးဝါးလွန်းလာသောအချိန်တွင်လူသည်ဘဝကိုဖြစ်လို့ရဖြစ်စေတော့ဟုပြစ်ထားနိုင်သောသဘောထားမျိုးရှိနိုင်ရပေမည်သူ့ပေါ်၌
mi mi chi mi di sai, mi mi chi mi di mi da, chano di, yin de nai, tin chen di dmya ro go, te pie pie, pie cho cha ne di. Chano sing na long da ro go, we yi khali san mu a pao nga, anan yu ne di, tin ma ya yi. Mi mi a lao ti, khali san ma da ni. Tanyan ni go, chano dri ya mi bian di. To nyan ni ga, we di, chano na, pirin wa rin yap bi, the chant about go, di do so ne di. In she lanja redwin, Zitwa Zibian mia, Jemo bi, Zagabiosu, Tuani jadi. Tu di, the chinsu ne yima, Jano lebingo, Jotiye, Jili kolai di. Tu kolongli shinjang, Jotiye, Jano kuma, Shaintua lady. Lambo ma, mutumi mia yi, Mianama, Yung tua jalie, Turo di, Kangong tua jai. We are le, Pirimbao jime, Pesama o. Lamoga lure, jitwa jare, chesia mkaumula. Tu di, leben kota do lego, malo dibe, kale tenge gedo, a tango puinbi, se lai di. Gigi li, jiro papia de le, druga manalo lula, hola, koyo jago padabe, padumiana, taunyania umale. Mongo go sura, can we yau jali? Can we li, pirimbao mabe pepe. Indega iare mabe pepe, da san la. Pale, gugua, lumye makanjena, tugodu, lubio lone jendelo tene. Ho teme, gugu set diayodo, pare tene. Ho, gongong dware, gongma lae. Alla dabe, chine no, pepia yonem hobu, nango nambia lime. Nano me biolo obigo, nambia lime. Olai dome no, nambaro me bio. To the Tegeven or like the Chano the Hey who or you hand out like to the Chano Lebengo name be Jenny do Tumiana Sushi do like lady Chano Le Jebi Pirinwama Limianzoa Tangla ya lady to the Le Chano Ne do Jirin Ship Pyong Len Nido Jambian Modo Leja Ladi Dokawe We ha Klim Hodo Wu Summa Pyo Ya Wu Doja, injury machine may malo, wanking doja mabe. Minero cabare. Ain't no shima pilae. Abusing de, says allow injury shima, danyon jare. Abusing sura, pisia de jaume shibi me. Ain't no shin jaro, pisia jangri, miaji shire. Jano dam male, je dam barne di. Jano di, ni twine di, tu baglego, lane swell di. Tu di, tie bi. တခင်မကလေးတကောင်ဤလင်းမြန်တွက်လက်မှုမျိုးဖြင့်မိဘကြောင့်ဘတ်တို့ဝင်ပြေးသွားလေသည်သူရှင်ပြပြရေမောတံမှာတေးအိမ်တောင်လုံးဤလိုအပ်နေသမျှကွက်လက်များကိုဖြစ်တင်ပေးလိုက်တကယ်တို့ရှိလေသည်အိမ်တောင်တဲ့စနေရဲ့အတွင်းမှာသူလှုပ်ရှားမှုအပေါင်းမှာနုပြိုသောတမင်မာလေးတကောင်ဤလှုပ်ရှားမှုပြောမြူတတ်သောကလေးတဦးဤစောကစားမှုမျိုးများသာဖြစ်နေလျက် ချင်းနှစ်တက်ပွဲကောင်းလေသည်တရင်ဝါမခုံးဝင်လာနေသည့်မိုးစက်များမှာယောနေလာပြီးအပြင်ဘက်၌မိုးသည်ဆဲစပြုလေပြီးကျွန်တော်သည်ကလထိုင်ပေါ်မှထရက်လိုက်လျက်ပြင်ဘက်သို့လျှောက်သွားပြီးအိယာထက်၌ညင်သားစွာလဲအိပ်လိုက်လေသည်ဝဲပိစဖြစ်သည့်ဖွင့်ထားသောသူ့တရေတစ်တာမှတရေစိမ့်နှံ့သည့်ဤအခန်းကလေးထဲ၌လှိုင်ပြန့်နေသည်ကျွန်တော်ခြေထောက်သည် ကျွန်တော်ကြိုးတချောင်းကိုကန်လိုက်မိလျက်ကျွန်တော်တစ်ဖက်မှာပြုတ်ကျသွားပြန်သည်သို့သောကျွန်တော်သည်ဒီတိုင်းပင်ထားလိုက်မနေ့ပြန်တွင်ဝေမပါလာတော့ပဲကျွန်တော်သွားရတော့မည်သူကိုသူ့မိဘထံတွင်တောင်းရန်ယူခဲ့ရသည်မဟုတ်တော့ကြောင့်လိုက်ခေါ်၍လဲမဖြစ်သူကိုပြန်၍ခိုးယူရန်လဲသူကကျွန်တော်ကိုမုန်းတီးယွန်ရှာသွားလေပြီသူသည်မျိုးယိုးဗီဇမမှန်ကန်သော မင်္ဂလေးဖြစ်သည်ဟုကျွန်တော်သည်စိတ်ကိုတင်း၍ဖျောက်ဖျက်ပြနေပြန်သည်ထိုအခါဂရင်ပေါ်၌လက်ဝဲဘက်မှအိယာကလေးတောင်းတော်မှာကွက်လက်ဖြစ်နေသည်ကိုမြင်မိပြန်သည်ကွက်လက်နေရာကလေးသည်မလုံမရှက်ငြိမ်သက်နေသည်စဉ်စဉ်၌အိမ်ဤနေရာတကားတွင်ကွက်လက်များဖြစ်နေသည်ကျွန်တော်စိတ်တွင်တနေရာ၌လည်းကွက်လက်ဖြစ်လျက်မပြည့်မစုံဖြစ်နေသည်အကယ်၍သူသည်
ကျွန်တော်ထိုးချက်ရိုက်နှက်လိုက်သည်ကိုကလေးစိတ်ဖြင့်သူ့မိအားငိုယိုတိုင်ကြားလိမ့်မည်။အခုချိန်တွင်သူ့ကိုသူ့ပတ်ဝန်းကျင်မှအများကလူကျော်တရာတစ်ခုလက်မှာကလေးဖြင့်မလေးမခံပြုကြတော်မည်။သူသည်စိတ်ဆိုးတခဏအိမ်ပေါ်မှဆင်းလာခဲ့တော်လဲကျွန်တော်လိုက်ခေါ်လိမ့်မည်ဟုယုံထားပြီးကျွန်တော်လိုက်ခေါ်ကိုနေ့စဉ်နေ့ဆက်မျှော်လင့်တန်းတားနေတော်မည်။ဒီနေ့တွင်ကျွန်တော်လာခေါ်နိုးနိုးဖြင
ဒီနေ့ရနောက်ဖက်၌တိတ်တဆိတ်ငိုးယိုနေလိမ့်မည်ထို့သောဆိုလျင်ကျွန်တော်လိုက်ခေါ်လျင်သူသည်ဟန်ဆောင်ပြီးတန်လျာဘတ်သို့ပြေးဝင်သွားလျက်တန်လျာရှိမှမသိမသာပြုံးပြလိမ့်မည်ထို့သောသူသည်အသက်ငယ်ငယ်ရွယ်ရွယ်နှင့်ရှုပ်ရှုပ်ထွေးထွေးအစားထဲမှဖြစ်နိုင်လေသည်ကျွန်တော်စီမှသူမိဘအိမ်ကိုမပြောင်းဘဲတနေ့ရ၌ဝင်ရောက်ခေါ်နာခြင်းနားနေလိမ့်မည် အခုခင်ဝေတို့လာတာအဝေးကြီးရောက်လာပြီ။ဘူတာတွေကြောလာခဲ့ရတာမနေတော့ဘူး။အစောတုန်းကကိုကိုအိတ်နေသလား။အမေကခင်ဝေကိုညှိရောက်ကြလာခေါ်လို့လိုက်သွားပြီးရင်အမေကိုမေ့နေမှလို့ပြောတာအမှတ်ရတယ်။အမေများပါလာရင်ဘလောက်ပျော်စရာကောင်းမလဲနော်။အမေတော့လွမ်းပြီးကြံရိတ်ခဲ့တာ။ဒီနေ့ညတော့ငိုးနေမှာပဲ။အမေကခင်ဝေနဲ့ တခါမှခွဲဘူးတာမဟုတ်ဘူး။ဟိမဲမဲနေတော့ကရွှေကျင်ကជីကြီးစောတို့အလဲခေါ်သွားလို့လိုက်သွားတာတောင်။ဟိုမဲနှညပဲအိပ်ရသေးတယ်။နောက်ကငိုးပြီးလိုက်လာတော့တာပဲ။အစောတုန်းကသူ့အိတ်နေတော့အဖွားကိုအမှတ်ရလို့အဖွားဆိုတဲ့တခြင်းကိုပြန်ဆိုကြည့်နေတာ။ယထာသည်အမောင်ဖြော့ဖြော့တဲဝဲတတော်ကြီးကိုအလဲမှခွဲဖြတ်ကြောနေသည်။တန်ကုန်တွဲဤအပေါက်မှ တတော်ကိုဖြတ်ကျော်လာသည့်ညလေပြင်းများသည့်တိုးဝိဝင်ရောက်လာသည်ကျွန်တော်သည်ဤယထာတန်ကုန်းတဲတွင်သူပခုံးကလေးကိုဖြစ်ညစ်ဆုပ်ကင်ထားနေသည်အိမ်တောင်ပစ္စည်းများတင်ထားသည့်ဤတန်ကုန်းတွဲတဲတွင်သူနှင့်ကျွန်တော်နှစ်ယောက်တည်းရှိနေရသောအခါနှစ်ယောက်သားအခြားသောကဘာတစ်ခုသို့သွားနေရသည်ဟုထင်မှတ်နေရသည်ထိုကဘာမှာပို၍ပျော်မွေ့ဝေရာကောင်းလိမ့်မည် သူမျက်နာမှအပြုံးများမှအမောင်တဝက်တွင်ပင်ရွှေမြူးတောက်ပနေသည်ထင်သည်သူကမလင်းခင်အတင်းပင်ကိုရွှေလင်းဆိုသရှင်ငင်းကိုစည်းဝယ်လို့ပြင်ဟုအဖွားတဦးဤအတန်တုံတုံမေးရိုက်မေးဝဲတံဖြင့်ဆိုခဲ့လေသည်ဒီအဖွားကလေးကတော့မွမွေပေးဖို့ကောင်းတော့တာပဲဟုကျွန်တော်သည်ရဲပြီးပြောလိုက်၏အမေးဆိုတာကို လွမ်းမနေတော့နဲ့ဝေးရဲ့အမေနဲ့အတူတူနေခဲ့တာနှစ်ပေါင်းများစွာကြာပြီကိုနဲ့နေရတာကဘာကြသေးလို့လဲဆိုတာထက်တွေ့အောင်မှာပေါ့ကိုတို့တတော်ဌာနကအပြောင်းရွှေ့ပါရှိလို့လဲအမှုတန်းဆိုတာပြောင်းတော့ပြောင်းရွှေ့ရစမြဲပေါ့လေမိရထာဌာနကမှတကယ်ကိုအပြောင်းရွှေ့များတယ်စောစောကကိုပြောခဲ့တဲ့တိမ့်ဆွေကြီးဆိုရင်တော့ကြာပြောင်းအခုပြောင်းမယ်ကိုလူကြီးက ဘာပြောလဲသိလားတို့ကတော့မိမနဲ့လာစားပါရင်အမြောက်ထဲပြစ်လို့ကြားတဲ့နေရာမယ်အလုတ်လုတ်မှားတဲ့တို့တိမ့်ဆွေကြီးစီဝင်းလေအောင်မယ်ကို့ဝေလေးဘလောက်လှတယ်ဆိုတာဝင်းကြွားရအောင်မယ်အမေကိုလွမ်းမနေနဲ့သူတို့မပါပဲတို့ကြီးဆိုတော့ဘလောက်လွတ်လပ်တယ်လဲဘလောက်ပျော်စရာကောင်းတယ်လဲပျော်ဘူးဘာလို့ကိုကိုကခင်ဝေကိုတားမှတ်မှတ်မရမှတ်မှတ်နဲ့ ပေါင်းဖို့ယူလာခဲ့တာတောင်ဟုတ်ချင်မှဟုတ်မှာကိုမိဘကိုအတိပေးတောင်းရန်ယူလာလဲမဟုတ်ဘူးခိုးယူလာတောင်းမှမိဘကိုပြန်အပ်ကြော့ပြီးယူခဲ့တာမဟုတ်သေးဘူးခင်ဝေကိုကိုကိုမယုံဘူးတို့ကြာသူမပေါင်းကျင်တော့ရင်ခင်ဝေကိုအပြစ်မရှိအပြစ်ရှာပြီးရိုက်နှက်လွတ်မဲ့လူမျိုးမဟုတ်ဘူးလို့ဘသူကအာမခံနိုင်မလဲထိုအခါတွင်အမောင်တဲ၌ကျွန်တော်သည်သူ့ပခုံးကိုကင်ထားသည့်လက်ကို ဖြေလွတ်လိုက်လေသည်ကျွန်တော်သည်တည်တည်တွယ်တွယ်သူ့လက်ချောင်းကလေးများကိုအမောင်တဲ၌ပင်စံပြီးဆုပ်နေနေသည်ဝိလက်ဖွားမှာအလုတ်ကျန်းလုတ်ခဲ့ရသဖြင့်ကျန်းထော်နေ၍ထိုကျန်းထော်နေမှုကပင်ဂယုနာတင့်စပွဲဖြစ်နေပြန်သည်အဲ့ဒီလိုတော့မပြောနဲ့လေချက်ချင်းထပြောင်းလာရပြီးတော့မင်းကလည်းပြန်ပြေးသွားနေဆိုတော့ပြန်အပ်ဖို့စီစဉ်ချိန်တို့ပါတော့
kuru belu lopi season nine no male. Ko yusagaro, jina mnita dialo, kaimere amakan, machine mawu weye. Duga, beroma, jina mnita dia, yopi nanja mama mope. Gangong lu no, ko like ho mi belu, no mo suye, we mapa lave, di duere ma, ko diote sila geyabi, a suiri, jinwe pilu, a suiri jindega. อันจากแม่เพื่อนดีชามาจนอดีจะท้าเลือกชาในแต่เมียกูจะล้นตัวเอาลุ่นเลสวาเปียวชวนสวาเจริญเลยดีตัวดีมองได้ด้วยกระทั่งบ่มาในยุ่ยยันนากูจะนอชิดดูดูแกเลยดีตัวมาลายล้ามข่อยเองคิงวีจริงใจร้านเนี่ยจะคุกคุกเพื่อต่อมาเราไม่ตีบูแล้วแม่จะคุกคุกเพื่อบีดูข่ายเอาไหมรู้กูอ่ะ มันยังก็ตัวก็ไล่ยุ่ยข้อแก่ดีก็จะน้องมาที่อาเพื่อนดีพ่อพี่เข้นท่าดีสบายสะดวกตัวยาแล้วจึงก็เลยดูยาวดอกขาหนึ่งเป็นหนึ่งเพื่อเตรียมเป็นยาจารย์ข้อเอาในดอกมองดูดีแล้วก็เลยก็ป่วยมองในเจ็บแล้วก็เสียงยุ่ยนี่นี่ยาดีจะน้องเล็ดเทือดเว้ยตีติดตากันเลยก็ลีแลนซ์ว่าสวยลาลีเอ๋มูบ่าวมูจะมียาดีมูกาเอี่ยนีบ่าวเว้ย แต่เพียวๆที่แม่ในเลี้ยก็เข็นท้องเองก็ยืดจีตัวชาเกย์ดอเลยในเอาสโลมชีเช่นอะไรมชีรอยเดียวเทส่งจานทะเลเกย์ดีแต่เอาเว้ยมีบ้านเนี่ยเนี่ยเช่นมีดูสัญญามีกูเลยตัวใหญ่ไม่ยาดีเว้ยเว้ยกูจะนอดีแต่ยาวเว้นจะนิมียาพี่ต้องยันยูเกดีดีมาหัวดอเลยเว้ยดีจะนอกูโจนีมีเนี่ยเล่นเนี่ยมีหูยดาแต่เพื่อก้า สวยแม่ทายาดีอามาลังเจงกลีจะเป็นส่งไทยด้วยจะนอดีเช่นจานยังรอยแยบีด้วยเวนีดีเวมีบ้านยานี่ยังสายยามีโกยังมาสายเยวันรอดลูพี่เนดีเล็บยันตัวยาเลียนเล็บยันตัวจินเซียมบอนเนดีเล็บยันตัวเลียนตุ้มยันนากลีโกยังนายรอมีตุ้มแต่งลีโกจานนายรอมีมะฮู้อีส่งเพื่อเจ้ากลีดีเวนี่จะนอว่า แต่ก็ว่าจีชาตัวสิเลมีเว้ยกูตุยมีตัวก็จะนอนเนี่ยเปียมาไล่ลูกหูส่งเพียรไล่เลียนเลยตุ๊ดเดตากลีเนี่ยเจสซี่กลีมีอาโก้ไปทากันมีอพิวเน่เมย์อามาวเน่เลนแต่กูคุณเน่ด้วยส่งยันลากเกจินดาพี่ดีจะนอนเช้าไหนช่างเจงกลีตาสีเนี่ยดีอีเบกันเลียบันไหนเตดันเลียตะคุชิเลียจะนอนดี เลี้ยงแม่จะดักลีบออกมาจะไปเช่าอีกแต่เพื่อการสร้างวันจีสีมีอะไรนี่ดีโมดีจะนอนจะรักที่ยาวดอกขาดเว้นติดตัวเลยดีเปลี่ยนเสียบยาแข่งเสกเข็นท่าดอเลยเลี้ยงแม่จะดักลีมาเจ็งขาเนี่ยก้าเอาไปช่างกลีได้ด้วยจีมียาเงินเดือนสวาสิเซนเลยดีแต่เพื่อสร้างวันได้ด้วยแต่ไม่ได้มีมาเลี้ยงยาวมีเลี้ยงเลี้ยสบายใจเข้ามองเดิน เราตัวมามีสูดันสกับพี่สูโอเฮนีดันสบายใจเราตัวมามีกิโยชูยืดเว้นดีดันมีดีเลี้ยงแม่จะดักลีที่ตัวที่ล้วนเจ้าลานีจ้าดีจะนอนยืดเดินนี่ยาจะดักลีที่ตัวเสวุนเอมาเลี้ยงยามีไม่เหม็นว่าว่าพี่ลานีดีแต่ร้านเนี่ยมันนี่ไม่เว้นไหนเราตัวมามีน้องชาลาดอแต่เลี้ยงกลีมีมาอามองดูเด็ดเว้นอากูเมลีย ยังเด็กเนี่ยดีโมเบลเวลาวิพีเอซันเซปันเชนดีเราเมียกูพี่ล้อซีเซนเนี่ยเด็กเพี้ยเราตัวมามีเราชอบมุมยามาพี่บ้านเขมียาเพี้ยเนี่ยดีถ้ามีแรงเอามาสบายใจเราตัวมามีแต่สีไล่พี่แต่งตัวเนี่ยดีตัวดีถ้ามีตัวดูมีเวทาใจตัวดีเชิดลงตามยามาต้องแข่งดอจะตามยามียากูยินดีอะไรดี จะมาอาจจะต้องก่อนเนาะฮอลลูจีฮูเราต้องมาที่เอาอีเจ้าไล่แต่เนี่ยซูเนียนจ้าโอ้เฮเยมอลไล่แต่มียาดีแต่ละที่เป็นตัวเจ้าลานีดีชูเรียมาพ่อต้องจะนักเข่ามันเอาบ้านเนี่ยเอจีต้องจะเอจีต้องจะเช็คเข่าเคนูต้องจะนักเข่ามาเตียนยงต้องจะนักเข้ามาคุยเข่าลิซเคนเวลิซจะเข่าเนาะมันยินจ้าเนี่ย Kenwe, Lizard Dekau. Jano di, Darate ma,
ကတ်သက်သွဲ့ဆင်းပြီးတမီးတိုင်းလင်းအောင်ရှိရာဘက်သို့တွားနေစဉ်ဝဲဝေကိုခိုးသည့်ညကနေ့မချဆိတ်လုတ်ချနေသည်စပားရွက်တွားနေသည့်မြို့သမီးအစီတန်းကြီးတဲ့တွင်ဝေကိုခတ်ဝေဝေမှမတဲမကွဲလက်မြင်လိုက်ရလေသည်သူသည်စပားတောင်းကိုရွက်ထားလျက်အမြားနှင့်ဂျွန်နော့ပြီးစဝါမှဆက်တွင်းသို့ဝင်ရောက်ပြောက်ကွယ်သွားသည်ကျွန်တော်လည်းတမီးတိုင်းအောက်တွင်ဝင်ရလိုက်ပြီး ကျွန်တော်မခင်ဝေနဲ့တွေ့ကြလို့ပါမခင်ဝေအိမ်သားပါဟုလှုပ်သမားတဦးကိုပြောလေသည်သူသည်ကျွန်တော်မျက်နာကိုစစ်စစ်ဆက်ဆက်ကြည့်သွားလျက်သူ့မျက်နာ၌ပြုံးရိပ်တန်းသွားလေသည်ထို့နောက်ခတ်ဝေဝေဆက်ဝဘက်တွင်သူတို့၏တရောတော်ရေပွဲဖွဲ့လိုက်တံများသည်တမီးတိုင်ဘက်သို့တဖန်ပြန်၍ပြေးလွှားလာလေသည်ဆက်ဝမဝေသည်ရှေ့ဆုံးကခေါင်းဆောင်လျက် ခတ်သွဲ့သွဲ့လမ်းလျှောက်ထွက်လာသည်။ထမိန်တူတူဝေး၍တောင်းကိုလက်တစ်ဖက်မှဆွဲပြီးပခုံးပေါ်၌လုံကြီးအဆုပ်တစ်ခုတင်လျက်သူခတ်သွဲ့သွဲ့လျှောက်လာနေပုံမှာအမြင်တစ်မျိုးခြားနာလေသည်။တမီးတိုင်းအလင်းရောင်ဘက်နာနီးကပ်လာတော့ခါသူ့မျက်နာပေါ်မှမတိမတအပြုံးရိပ်များလက်မြင်တွေ့ရသည်။ဝေသည်မိတိုင်းနာရောက်တော့ခါကျွန်တော်ရှိရာဘက်သို့ခနှင်းနှီးလျှောက်လာလျက် ကောင်းကိုမတိမတငုံလိုက်လေသည်ထိုခဏ၌ဖြူညက်နေသောသူ့ပါပြင်ပေါ်တွင်ချက်စိတ်ဖြင့်နီးထွေးသွားပြီးခဏနေုံသောဒီတစ်ခေါက်တည်လိုက်ပြီးရင်ခေါက်ရီသွားပြလိုက်တော်မယ်ဟုတူတူပြောပြီးပြန်လှည့်လိုက်သည်သူ့နှဖူးပေါ်၌ချွေးဥကလေးများစို့နေသဖြင့်သူ့သားယောင်မှာချွေးဖြင့်ပိုး၍လက်ဆက်နုဆိုပြီးချက်စပွဲဖြစ်နေသည်သူစကားပြောသွားတံမှာ အတန်တုံတုံရင်ရင်ဖြစ်နေသည်သူသည်လူအုပ်ထဲရောနှောသွားပြီးစပားတယ်လျက်ဆက်ဘက်သို့တစ်ခေါက်ပြန်လိုက်သွားပြီးမှတစ်ခေါက်ပြန်လာသည်အလုတ္တမများသည်ကျွန်တော်ကိုကြည့်ပြီးတယောက်ကဝီလာပါပြီကိုကိုဟုမကြာနိုနာပြောလိုက်လျက်ဝိုင်း၍ရေလိုက်ကြလေသည်ဝေသည်တမီးတိုင်အောက်ဖက်ကျွန်တော်ရှိ၌လာ၍ရက်လေသည်ကျွန်တော်သည်လည်းအလင်းရောင်မှုံပြပြအောက်တွင် သူ့မျက်နာကလေးကိုငဲ၍ကြည့်နေရင်ဂျင်တဲတွင်ဂိယူနာစေတသိက်တို့ဖြင့်တိမ့်တိမ့်ခါနေသည်တနာစပွဲဆက်တွင်လှုပ်ကြမ်းသမလေးမက်ခင်ဝေပင်ပန်းဆင်းရဲလုံးရှာသည့်မိန်ကလေးမက်ခင်ဝေအဆဆရရာအောက်တန်းနုံနေရှာသည့်မက်ခင်ဝေအစောကားခံလူထင်သေးခံလူဒန်းစားရဲမှဝေဝေဤပင်ပန်းစွာ မောပန်းစွာအသက်ရှူဆိုင်တန်ကိုကြားနေရသည်။တမီးတိုင်လင်းရောင်မိမ့်မိန်အောက်တွင်ဆေးရောင်ပြက်နေပြီးအဖာအထေးများဖြင့်သူ့အင်ကြီးအစင်းရောင်မှာနွမ်းကျနေသည်။မနှစ်ဖြန်ကိုပြောင်းရတော်မှာမို့လို့ကိုလားခေါ်တာဝေ။ဒီနေ့ပဲဂျုံကအမိတ်ထက်ရတယ်။ကိုခင်ထုံးကြီးတို့မတ်ရွှေတို့ကိုလည်းရှားမရတာနဲ့ကိုတော့မနေ့ကိုစွန့်စားပြီးကြောက်အားနဲ့ရှေ့မျက်နှာနောက်ထားပြီးရောက်လာခဲ့တာပဲ။ ကျွန်တော်ဒီပျော်ရွှင်စွာခတ်တိုးတိုးရေလိုက်မိပြီးထိုချိန်တွင်စိတ်ထဲ၌ပျော်ရွှင်ကြည်နူးနေမှုမှာမနိုင်မဖော်ပြနိုင်အောင်ရှိနေသည်။မင်းဘာပြုလို့ဆက်ထဲဆင်းနေရတာလဲ။ဒုက္ခပဲ။မင်းယောက်ျားဟာတစ်တော့ဘက်ကငငယ်တန်းတစ်တော့ဥကလေးဆိုတာရော။တိမြားမှတိရလာဝေရဲ့။တော့ဥကလေးမိမကစပါးဆက်ထဲမဲ့စပါးတဲနေတဲ့ဆိုတော့လူကြားလုံးမကောင်းတော့ဘူး။ ကအပြုံးမရယူထားတာကြာနေတာပဲမင်းမသိငယ်ဘူးလားပြီးတော့ဝေမနေနိုင်လို့ထွက်သွားခြင်းလဲသွားတာပေါ့လေသွားရင်လဲဝစ်စားလေးပါလေတော့ဝစ်စားသွားဖို့ကောင်းတာပေါ့ခုတော့ဖက်နှက်မပါအင်ကြီးအဖာတရားနဲ့မင်းထွက်သွားတော့မိုးရွာနေတော့မဟုတ်လားလူဘလောက်အထင်သေးစရာကောင်းတယ်လဲဝေရဲ့လူတွေဟာအထင်သေးရင်စော်ကားလာတတ်ကြတယ်ကဲမင်းလိုက်ခဲ့မယ်မဟုတ်လားဝေ သူသည်ကောင်းကိုဖြည်းဖြည်းမောလိုက်လေသည်။နီမြဲနေသည့်သူ့မျက်နှာထက်မှမိမိမိမ့်မိန်အပြုံးရိပ်များကိုတွေ့မြင်နေရသည်။အမေတို့သွားပြီးနှုတ်ဆက်အုံးမှပေါ့ဟုသူကတိုးတိုးပြန်ပြောသည်။ဖြစ်ပါမလား။ကိုတို့ကနှုတ်ဦးနှစ်ဖက်မိဘဆောင်ရာနဲ့တောင်းရန်ထားတာလည်းမဟုတ်ဘူး။ပြီးတော့ခိုးပြေးပြီးတော့လည်းပြန်တောင်းအပ်ရသေးတာမဟုတ်ဘူး။ဒီတိုင်း ကိုမျက်နှာပြောင်တိုက်ပြီးလိုက်လာရင်စော်ကားသလိုကြာနေတော့မှာပေါ့
ကိုဘက်ကချိုးရွေးနေတော့ရှင်လည်းမဆိုင်ဝင်ဘူးကိုပြင်ဘက်ကစောင့်နေမယ်မင်းသွားပြီးနှုတ်ဆက်လာခဲ့လေကိစ္စမရှိပါဘူးအမေကိုခင်ဝေပြောထားပြီးသားပဲကိုကိုအမေလည်းသူ့တမက်ကိုမြင်ဘူးတွေ့ဘူးကြမှာပေါ့ကိုကိုအမေလည်းမြင်ခင်မဆိတ်ချပါပြောင်းသွားပြီးကမှဒီကိုတမင်တက်တက်လာတွေ့ဖို့ဆိုတာမလွယ်ဘူးမဟုတ်လားပြီးတော့ဦးလေးလည်းစက်ထဲလှုပ်ဆင်းနေလို့ အိမ်မှာမရှိဘူးတရာဟိုဘက်ကံကတန်လျာဟိုမေမိအောင်လက်နေတဲ့အခန်းလေးထို့နောက်သူသည်စကားပြောရင်းတန်လန်းမှကျွန်တော်လက်ထဲတွင်ကင်ထားသည့်တရေတစ်တာကိုမြင်တွေ့သွားလေသည်ရုတ်တရက်သူ့မျက်နှာမှာမိုင်းညွတ်သွားလျက်အပြုံးများလွင့်ပြေးသွားကမျက်လုံးအိမ်ထဲ၌မျက်ရည်များရွေဝိုင်းလာသည်ဒါကဘာလို့တားလဲဟင်ဟုတ်သူသည် ကျွန်တော်မျက်နှာကိုစိစိကြည့်ပြီးမေးလေသည်တစ်တာကဘာလို့ဖို့ယူလာတာလဲ။အော်ခင်ဝေ့ပစ္စည်းဆိုပြီးခင်ဝေ့စီလာပို့တာနော်ကိုကိုပြောင်းကနေလာနှုတ်ဆက်ရင်ခင်ဝေ့ကိုမြင်လို့အားနာပြီးတနာပြီးခေါ်တာမဟုတ်လားစက်ခုံမောင်းနေတဲ့အလုတ်သမားများ၏စူညံလှုပ်ရှားတဲ့ချောင်းငယ်ကလေးမှရေစီးတံများအောက်တွင်သူ့စကားပြောတံမှာတိမ်ဝင်သွားနေသည် ကျွန်တော်လဲသူ့ရှိသူခြေတလန်းတိုးလိုက်သည်မဟုတ်ဘူးဝေမင်းအဲ့ဒီလိုကြီးမတွင်းနဲ့ကိုကလည်းဝေကိုကိုတိတ်မုံတိတ်နာကြီးသွားပြီလို့ထင်တာကိုဝေပြန်လာတော့မှာမဟုတ်ဘူးလို့ထင်နေတာကိုမရအရတော့ခေါ်မယ်ကိုတို့ရုံးမှာလက်မှတ်ထိုးထားတာရုံးကနေပြီးဖြစ်ဖြစ်ခေါ်မယ်လို့ကိုဆုံးဖြတ်ထားတယ်ဒါပေမဲ့ဝေကများလုံးလုံးခေါ်လို့မရအောင်ဇွန်ညင်းနေမလားလို့ ထင်လာတာနဲ့ဒါဖြင့်ပြန်တော့ခင်ဝေမလိုက်ချင်တော့ဘူးကဲသွားမှသာသွားစမ်းပါနောက်မှမကြေနပ်တာကိုပြောစမ်းပါဝေသည်ကျွန်တော်ကိုကြော်ပြီးတရားဘက်သို့တွတ်တွတ်လဲလဲလျှောက်သွားသည်သူနှင့်ကျွန်တော်တရားပေါ်လျှောက်သွားတော့အခါစပါးတဲလုတ်သမမြားဤလောင်ပြောင်ရေမောပျော်ရွှင်တန်သည်နောက်ဖက်တွင်ဝေးစွာကျန်းနေရခဲ့သည် နာဆင်ပေးခဲ့ကြတဲ့တူတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။နောက်လာမယ့်အပိုင်း၃ကိုလည်းစောင့်မျှော်နာဆင်ပေးကြပါအောင်ခင်ဗျာ။